มึงล่ะว่าอารมณ์ดีค่ะจนวินโดว์10นี่ป่ะเนาะวินโดว์10แม้สักก็เราจำบาโลขอป่ะเนาะทีนี้เราที่กองเราวินโดว์10มั้ยส่วนเนาะตู้เยดีปุ๊กซันก็ส่วนเราตามันวินตามันเราดีแล็ปท็อปนี่มันดูป่ะเนาะทีกองส่วนเราดีวินโดว์10หมดตัวเราบุ๊คขอมั้ยส่วนเราดีเว็บดาวน์หน้าเลยก็เรา ESC สุดแล้วเราดีคีย์เราเนี่ยย่าဖြစ်တာဗောနော်အတချို့စရိတ်ဆိုရင်ကျွန်တော်တို့ဒီ app 2 app 7တို့ကျွန်တော်တို့နေရတာဗောနော်ဒီပါဆိုကျွန်တော်တို့ဒီ app เนาะကျွန်တော်တို့ဒီ ESC ဆိုတော့ကျွန်တော်တို့ဒီ key ကိုကျွန်တော်နေပြီးတော့ဘူးခေါ်တာဖြစ်တာဗောနော်โอเคကျွန်တော်တို့တွားပြီးတော့ကျွန်တော်ဘူးခေါ်နေတွားပြီးတော့ကြည့်မယ်เนาะဘူးခေါ်နေရဲ့ကျွန်တော်ဒီ window တင်နေနေလေးဗောနော်โอเคเนาะကျွန်တော်တို့တင်မဲ့ကျွန်တော်တို့ဒီ window state ဗောနော်ကျွန်တော် window state တောက်လေးကိုကျွန်တော်တို့ USB ထဲမှာကျွန်တော်တို့ USB power မှာကျွန်တော်တို့ထူထည့်လိုက်မယ်အဝါရှိမှာ app 2 app 3ပေါ့နော်ကျွန်တော်တို့စနေတိပေါ့နော်ကျွန်တော်တို့ဘူးခေါ်တဲ့အခါမှာကျွန်တော်တို့အဲ့ဒီကျွန်တော်တို့ app တွေကိုကျွန်တော်ဘာတစ်ခုမှကျွန်တော်တို့မခေါ်ပါဘူးเนาะကျွန်တော်မနှိပ်ပါဘူးကျွန်တော်တို့ဒီ ESC ဆိုတော့ကျွန်တော်တို့ဒီ key လေးပဲကျွန်တော်တို့နှိပ်ပြရတာဖြစ်တာပေါ့နော်ခေတ္တဆိုကျွန်တော်တို့ Windows ဆက်ဖွင့်ပြီးတော့ကျွန်တော်တို့ဘူးခေါ်မယ်เนาะကျွန်တော် power power ဖွင့်เนาะ power ကိုကျွန်တော်နည်းနည်းတကြလေးဖြည့်ရမယ်ပြီးကျွန်တော်တို့ဒီ download နေလာကျွန်တော် ESC ကိုကျွန်တော်ခေါ်မယ်เนาะကျွန်တော်ဒီမှာဆိုရင်ကျွန်တော်တို့ boost တင်ကိုရောက်သွားပြီเนาะဒီမှာဆိုရင်เนาะကျွန်တော်တို့ဒီမှာဒါကျွန်တော်တို့ဆိုရင်တာကျွန်တော်တို့နည်းနည်းဒါ ESC ခောက်တာလုံသွားတယ်ဗောနော်လုံသွားဆိုကျွန်တော်တို့ဒီမှာ no ကျွန်တော်ပြန်ချိန်မယ်ချိန်ပြီးတော့ကျွန်တော်တို့ under check ခောက်လို့เนาะပြီးရင်ကျွန်တော်ဘယ်မှာလာမယ်ဆိုရင်ကျွန်တော်တို့ boost ဆိုတဲ့နေရာလို့ကျွန်တော်လာမယ်เนาะအမှ boost ဆိုတဲ့နေရာလေးမှာကျွန်တော်တို့ရောက်လာပြီဆိုတာ ਨੇ တစ်ခါရင်ကြာမှာเนาะဒီမှာကျွန်တော်တို့ခုပြောပြချင်တာဗောနော်ဒီဘူး option ဆိုတဲ့နေရာလေးပေါ့ဗောနော်တခါကြရင်ကျွန်တော်တို့ဒီလိုမျိုးတခြားဟာတွေကျွန်တော်တို့ဒီလိုမျိုးဖြစ်တတ်တာဗောနော်အဲ့ခါမှာဆိုရင်ကျွန်တော်တို့ဒီ app 1ဒီဘူး option နေရာမှာဒီဘူး option number 1နေရာမှာကျွန်တော်တို့ရဲ့ window เนาะဒီ USB 7ကိုကျွန်တော်တို့ UB ထားမှာဖြစ်တာဗောနော်ဒါဆိုကျွန်တော်ဒါဆိုရင်ကျွန်တော်အဲ့ number 1မှာကျွန်တော်တို့ under the check ခောက်လိုက်မယ်ခောက်ပြီးတော့ဒီမှာကျွန်တော်တို့ UEF file ဆိုတဲ့ဟာလေးကိုကျွန်တော်ယူရယူပြီးတော့ကျွန်တော် under the check ပြန်ခောက်မယ်เนาะဒါဆိုရင်ဒီကဒီဘူး option number 1မှာကျွန်တော်တို့ဒီ UEF file USB ပေါ့နော်အဲ့ကောက်တော့ယူရတာဖြစ်တာပေါ့နော်အဲ့ဒါမှလည်းကျွန်တော်တို့ဒီ window ကိုတင်လို့ရမှာဖြစ်တာပေါ့အခုကျွန်တော်တို့ UEF ဆိုရင်ကျွန်တော်တို့ save တော့မယ်ဆိုရင်အခြားဆက်လေးဆိုရင်ကျွန်တော်တို့ဒီ app 30ပေါ့နော်ဒီကောက်အောင်ဆိုရင်ကျွန်တော်တို့ app 30မဟုတ်ဘူးเนาะကျွန်တော်တို့ဒီ app 4ကျွန်တော်တို့နေရတာဖြစ်တာပေါ့နော် number 4ပေါ့နော်ကျွန်တော်တို့ဒီ app 4ပေါ့နော်ကျွန်တော်တို့ app 4ကျွန်တော်တို့နေမယ် save ပေါ့နော်ကျွန်တော် app 4နေမယ်เนาะ app 4ကျွန်တော်တို့နေပြီဆိုတာနဲ့ကျွန်တော်တို့ yes ကိုပြyes ကိုပြန်နေမယ်နေပြီဆိုတော့ကျွန်တော်တို့ enter လေးကို link check ခောက်မှာเนาะဒီ enter လေးကိုကျွန်တော်တို့ဘာလို့မလဲ link check လောက်ခောက်မှာပြီးကျွန်တော်တို့ထုတ်စံအတိုင်းပေါ့เนาะကျွန်တော် net ကိုသွားမယ်ပြန် install now ကိုသွားမယ်ကျွန်တော်တက်ကောပေါ်လာပြီဆိုရင်ကျွန်တော်တို့အမှန်ကြည့်ပေးလိုက်မယ်ပြီးကျွန်တော် net ကိုဆက်သွားမယ်ပြီးကျွန်တော်အောက်ဟာကျွန်တော်ယူမယ်ဒီမှာဆိုကျွန်တော်တို့ဒီအကောင်လုံးကို delete ပေးရမှာဖြစ်တာပေါ့နော်ကျွန်တော်အကောင်လုံးကို delete ပေးလိုက်မယ်တစ်ခုပဲကျွန်တော်ကျန်နေရမှာเนาะကျွန်တော်ဒီ partition နေရမှာတော်ခုပဲရှိပြီเนาะဒါဆိုကျွန်တော်တို့ဒီမှာ new ကိုသွားပြီးတော့တစ်ခါပြင်ပြီးတော့ apply ပေးမှာเนาะ new သွားမယ်ပြီးရင်ကျွန်တော်တို့ apply ပေါ့เนาะဒီမှာကျွန်တော်တို့ထပ်ပြီးတော့မခွဲတော့ဘူး apply ပဲပေးမယ် okay ပြီးရမှာเนาะကျွန်တော်တို့ဒီမှာဒီနေရာလေးကိုကျွန်တော်ယူပြီးတော့ကျွန်တော် net ကိုသွားတာနဲ့ဒါ window ဆက်တင်ပြီးတော့ run နေပေါ့เนาะ okay ဒါဆိုရင်ကျွန်တော်တို့ဒီအားလုံးပဲဒါနားလိုက်ရမယ်ထင်ပါเนาะ okay